ဲလာနဲ့စီတည်းရုပ်ချင်းရမ်းစင်လာနော်တကယ်တည်းပြောတာတကယ်ရုပ်ချင်းစင်နေတည်လားနှီးကိုတွေလားနောက်မဟုတ်ဝမ်းခွဲတွေလားဒါမှမဟုတ်အမျိုးတော်လားကျွန်တော်တခုပြောခဲ့အော်ကောင်းမဲ့မှာမန်းခဲ့ပြီတော့ကျွန်တော်တည်လားသူကလည်းနေရအဲ့နေရစီဂျင်းနဲ့တကယ်ကိုတူတာနော်စီဂျင်းနဲ့တကယ်တူနေတာတည်ရုပ်ကမဆတူနေတာအမှန်တတဲ့အတန်လေးရချိုးတယ်ကွာဒီမှာနားထောင်ရတာဒီမှာနားထဲမှာအေးတူရယ်โอเค nice ချင်းတို့အတီးကဆွဲခေါ်သွားတဲ့သူကခုနကပြောတယ်အဲလာဟောကတကယ်မိုက်တယ်ယောဟယ်လို everywhere welcome from Anina Chen အရွယ်မြင်ကပါကျွန်တော်ကတော့နေနေပဲဖြစ်ပါတယ်ဒီနေ့အလာမိုက်ခရိုဘိုင်းတက်တက်တို့ရဲ့အဒီတက်အချင်းအဝေးရှင်ဟုတ်တယ်ကျွန်တော်ရွေးထားပါတယ်အဲ့တော့ကျွန်တော်ဒီနားထောင်မယ် Let's go king here for to the top man Okay Estaba muy ya dama Cuando tú te lo que verimba Oye mon barco roto al vida plama Gama da leye el onda Que lo que te pate ya nate ya Que lo negro moga que doy lo mecha ye make a mama you got to get to dubai lovely ye bo ga plu a khon ma mi ta le pho pho ku pha ni da glo pho feel but you thought ha gon da pla ha gon da pla to re a time make me pony love and do wa ta lo mo ko da ni ga no par ba la ba le ta ka le ma thuk thu wa le e da pha ni da he am ba da tha lo ti wa ni ma mi ta ta play a magic pony love so pona pa ya the ya min na ho ba ya ta sa we ti ye ဒီမိုက်ခရိုဝိုင်းပေါ့နော်မိုက်ခရိုဝိုင်းဆိုသွားတဲ့နေရာပြောမှတော့ကျွန်တော်သူ့ရဲ့ဒီ focal ကဗျာဒီထိုင်းကအဲဒီအစိုးရတွေအတန်နဲ့သွားပြီးဆင်တယ်ဗျာဒီမှာထိုင်း flow နဲ့သွားပြီးဆင်တယ်ဟွာသိမလားကိန်းတစ်ချင်းတော်တော်များဟွာထိုင်းတစ်ချင်းနဲ့သွားပြီးတော့တူတယ်ဟွာသိမလားဒါမှမဟုတ်ငါတို့ကိန်းတစ်ချင်းပုံမိုက်သိမလားတော်တော်များအထင်မှားကြတာဒီကိန်းတစ်ချင်းကိုထိုင်းတစ်ချင်းနဲ့သွားမှားတယ်ဒီကထိုင်းတစ်ချင်းကိုတော့ကိန်းတစ်ချင်းနဲ့တော့မမှားဘူးဒီလာအဲ့တော့ကွာတော့ရှိတယ်โอเคမိုက်တင်ဆက်သားမယ်ခါဆွေရတဲ့နေပါအမခေါ်တော့ရနော်ဆာဘာနဲ့တကူဒီကွာယာဘာတဲ့ရကေချောရပ်လူကပေါ်လာနာဘောလုံးကပတ်အကေချာမီချာမာဘာတိကမဝဲလိုက်ယူဒီချာအမှုတော့တာအမှုသူတော့ပေါ်လာတာဒီတော့နေတယ်ဒီတော့နေပြန်ကမချဘဘဘန်ကလန်ဝါရန်ရန်ဝါဒဆိုကမလဘမဘူနာကျွန်တော်တခုမေးပဲကျွန်တော်တခုမေးပဲကျွန်တော်တတိထားမိနေရကြပြီအဲ့လာနဲ့စီဂျီတို့ကနှီးကိုတွေလားအမျိုးတော်လားသိလားအဲ့လာနဲ့စီဂျီကရုပ်ချင်းရမ်းစင်တာနော်တကယ်တည်းပြောတာတကယ်ရုပ်ချင်းစင်တယ်သိလားနှီးကိုတွေလားနောက်မဟုတ်ဝမ်းခွဲတွေလားသားမွေအမျိုးတော်လားကျတော့တခုပြောခဲ့အော်ကောင်းမဲ့မှာမန်းခဲ့ပြီးတော့ကျွန်တော်သိတာပြီးတော့အခုဒီထဲမှာဆို flow ကမဆတူတာနော်သိတာ CJ ရဲ့ melody ရဲ့ flow ကိုအဲ့ဒီမြာအဲ့လားနေပြီးတော့ဆိုပြနေတာသိမလားမသိဘူးဗျာ CJ ကြီးဝင်ဆိုနေတဲ့တောင်တူဆိုနေတော့ပဲပြန်နားထောင်ကြည့် Let's go daddy's gonna plan that come up bob bob and glen over on the ran over the so come all up my buna i give a swear thought that there what could have to ya pasar no your land me the plan like the land that i hope we got to get hey
ไอ้เนี่ยอย่าซีจินเน่ปู่ตูอ่ะดิอ่ะตูเล่นดิโดกาไอ้เนี่ยอ่ะไอ้เนี่ยอย่าซีจินเน่ตะเกยโอตูด่าเนาะซีจินเน่ตะเกยตูนี่ด่าติยกกะมะซะตูนี่ด่าโอ้ดิเชิงเนี่ยมาอดิเกซื่อเลยเชิงเนี่ยมาซื่อเลยแมะซีจินเน่ฟลูวะมะซะโหตูอ่ะโซปะเนี่ยติเนี่ยตะเกยซีจินอีวินซูเนี่ยด่าเอ็มมาโชว์ด่าเนี่ยซีจินอีอะไรแมะดิมาตะเกยตะเกยโอเคBen udo so como al love my buna arriba suelto de there o por que tu ya vas a no oye le me te de ple le que le ta e hago bu yo te que e do tu me ta dona vas a ti le tu porque te tu por ba me ni que por le tanto de gata na que yo sé con tu pero fa na pa ya tu mo ne que chi lu na ri da tu po ni te no na e do lo na que pa ya que le he gonna su me no na que ma que su do but sama se open a ta ku tu ani ni ta ka i te da da bu And I know for you talking to me, let's start me, baby, but I go go. Oh, nah, I don't love for me, then they back, no call, okay, yes, I go. Two by a little time, I play you on my side. Oh, the letter, my brother. And I need to tell you, Dima, to do so, why any apple, my lady? Any of my follow up here?ဒီပြောမှလည်းမဒီအလားအနေပဲဖြစ်ဖြစ်ချင်းဆိုတာနော်မာဒီနောက်ကနေပြီးတော့ forget ထားလိုက်တာပတ်သက်ရဲ့ forget ထားလိုက်တော့မှမိုက်ရင်တော့ perfect နောက်တကယ်မှတသက်အတန်လေးရချိုးတယ်ကွာဒီနားထားတာဒီမှာနားထဲမှာအေးဒီပဲ okay ပြီးတော့ဒီ covers အဝင်မှာဆိုရဲပဲရင်းစိုးစိုးဝါးကြီးမဟုတ်ဘူးကွာဒီမှာနားထောင်တာအစင်ပြင်းနေဝင်ချိုးတယ်ကွာသူ့တန်လေးက okay စပန်โอเคดีเช่นมาดิแมอธิกาโหซวยขอวาดาတော့ဘောเนาะไมโครไวน์ไมโครไวน์တော့မဟုတ်ဘူးกว่าเนี่ยไมโครไวน์ပဲไมค์တယ်ဒီမဲ့သူ့ဟန်နဲ့သူတော့ရရှိရလောပြီးပါတယ်နောက်ပြတ်တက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 ်မှာဒါပေမဲ့ဒီတဲမှာမှာတချင်းဟိုအဓိကဆွဲခေါ်သွားရဲ့သူကခုနကပြောတယ်အဲ့လားဟောတကယ်ไมค์ดิဒီမဲ့ပတိ CJ ဝင်းစုံနေတဲ့အတိုင်းပဲကွာဒီဟာတကယ် CJ နဲ့လည်းတူတယ် follower ရဲ့သွားပြီးတော့ဆင်းတယ်ကွာသိမလားအဲ့တော့တကယ် CJ ဝင်းကြီးဖြုံးနေတဲ့အတိုင်းပဲတကယ်မိုက်နေမြတ်ဒါဟို CJ ရဲ့ဝင်းဖြုံးနေရဆိုပြီးတော့ဟိုအဲ့လာဟိုဟာ CJ flow ကြီးယူလာလို့ပြောတာတော့မဟုတ်ဘူးเนาะဒီမှာဒါ flow တွေကဆင်းမှာပဲသိမလားဖြစ်တော့အိုဂျင်နားရတော့မှာကွာအိုဂျင်ထိကြရတယ်ပဲကွာအဲ့တော့တူနဲ့အနေများအပေါင်းများရင်ကသူ flow ကို flow ရတော့မရှိပါဘူးသိမလားဒါဟိုကိုပေါ့ကိုစင်ကြတာတော့ဘာဝပဲဒါတချင်းလောကမှာရှိပြီးတာဒီမြတကယ်မိုက်တယ်အဲ့ဒါတကယ်ဆောင်းရမိုက်တယ်ဒီမြတမနိုတိရထာကြီးဖြုတ်သွားတယ်ကဲမိုက်တယ်နောက်ပြတော့ဒီတချင်းတိုက်တယ်ပြောဆို IMB အထာလေးပေါ့နော် IMB အထာလေးပေါ့မမဒီ main key female artist ဖြစ်တဲ့ဒီတသက်ဟုတ်ပါခေါ်ပြီးဆိုလိုက်တော့တော့ perfect တကယ်မိုက်တယ် okay ဒီနေ့ပြင်ရှင်ကဒီတော့ပါပဲအားကြီးရှုပေးခဲ့တဲ့လူတယောက်ချင်းချင်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel လေးကိုလည်းပဲ subscribe လုပ်သားပါမမေ့ပါနဲ့ပြီးတော့ video တွေပဲ VPN ကြည့်ပေးမမေ့ပါနဲ့เนาะအားကြီးရှုပေးခဲ့တဲ့လူတယောက်ချင်းချင်းကျေးဇူးတင်ပါတယ်ကျွန်တော်နောက်ရွေးရှင် video မှာကျွန်တော်ပြန်ဆုံပေးကြပါအားဒီနေ့တော့ဒီလောက်ပါပဲတတ